今年德云妈德云母张文山当女的现在我也买一等品啊等票一点不母也是在批发的好不了呀这些年能在给阿罗马第八个车阿罗都没读的 OWIC 的爸妈爸是谁的爸爸的读的过当年你要拿了哎今年你要了非要是的读高中的今年五月是的是的你去啊哎我年来我年来没有哎天天睡了没有是吧哎我还没能力他不能很好睡了别的天来睡嘛有点了这个人家的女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 人家Hi, BB Family, Alumbe, Mingla Bakamia, Tino, Big Boss Reaction Channel, and Choose Live Bakamia, Tine, Ogula, Sachaya, Nyabai, Nasonga, the Rinning, Go, Tino, to Pia Bijabana. Okay, but Mouse on the Rin the Boat, Nineveno. The Tampian Anna, they who drain traded, Owlin Drew, Bowen, Sibucho, Tom, Yaru Tomins with Dream of Pipano, Erohonia, or the Owlin Drew, no, Melan, Nia, Ludis, with Matrini, 20, no, who Dimartinima, Yaru Tobi, and Triano, Ero, the Drugo, Pia, and Wenchata, Laramotivo, no.အဲ့မဲ့ဒါလည်းကြောက်ကြကြရေမငုတ်ပါဘူးနော်တစ်ချိန်ကျရင်ပြန်ပေါ်လာပါပါနော်လောလောဆယ်တော့သူ့ကိုစန့်ကျင်မဲ့လူတွေအားလုံးကိုနေရာတနေရာပေးပြီးတော့ချွေးသိမ့်ထားတူပါတယ်ဗျာနော်ဟုတ်ကဲ့နောက်တဲ့သတင်းတစ်ပုဒ်ကတော့ချင်းညီတော်တပ်ဖွဲ့ကိုတိုက်ခိုက်ရင်ချင်းလန်းကောင်စီကစစ်ကောင်စီကိုကမ်းလှမ်းခဲ့တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ဒီဖန်စီရမိတဲ့တုတ်ပန်းကိုစစ်မေးထားတဲ့ဗီဒီယိုဖိုင်လေးကျွန်တော်နောက်ကြည့်လာအောင်နော်အများကြီးပြောတော့ဗျနဲ့ကျွန်တော်ကတော့နောက်မြောက်တိုင်းစစ်ဌာနချုပ်ကုကဲမူအောက်ရှိအမှတ်140ချင်းလင်းတရင်မှတရင်မှုတောင်ဝင်ထမ်းဆောင်နေတဲ့ပြန်တန်းဝင်အမှတ်38536ဒုတိယဗိုလ်မှူးရေးဆွဲတာဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ CNA CNN နဲ့ဥဆောင်တဲ့ချင်းလန်းအောင်ကောင်စီအဖွဲ့ကနှုတ်ခြေချစစ်ဗျူဟာမှာရှိတဲ့ဗိုလ်မှူးစီမျိုးစီကိုဖိုင်ဘာကနေတဆင့်ဆက်သွယ်လာတာရှိပါတယ်ခင်ဗျာ။နှုတ်အဲ့ဒီအချိန်ကနေစပြီးတော့ဆက်သွယ်ပြီးလုပ်ခဲ့ကြတာဖြစ်ပါတယ်။ဟုတ်ကဲ့ဗိုလ်မှူးစီမျိုးကကျွန်တော်နဲ့အတူလက်နက်ချညံ့ခံတဲ့အဲမှာရောအစာဟာရပြက်ပြီးသေဆုံးသွားတဲ့သူတွေတဲမှာရောမပါပါဘူးခင်ဗျာ။ဒါပေမဲ့ဗိုလ်မှူးစီမျိုးကအစာကလေးက CNA CNN နဲ့ဥဆောင်တဲ့ကျွန်တော်ချင်းလန်းကောင်စီအဖွဲ့နဲ့အဆက်အသွယ်ရှိခဲ့တာကြောင့်အဲ့ဒီဘက်ကိုပူးပေါင်းသွားနိုင်တယ်လို့ကျွန်တော်အနေနဲ့သုံးသပ်မိပါတယ်။ဟုတ်ကဲ့ပထမပိုင်းမှာတော့ကျွန်တော်ဘုံမှုစင်မျိုးနဲ့ဖိုင်ဘာနေတစ်ဆင့်အဆက်အသွယ်ပြုလုပ်ခဲ့ကြတာဖြစ်ပါတယ်။နောက်ပိုင်းမှာတော့ကျွန်တော်တက်ကကျွန်တော်ဘူဖန်မျိုးစားအိုင်ကွန်စကားပြောဆက်နဲ့ကျွန်တော်ဂျားဆက်ဖန်ယူရာနေပြီးတော့ချင်းလန်းကောင်စီအဖွဲ့ရဲ့ဆက်လိုင်းတော့မှဖန်ယူရရှိခဲ့တာဖြစ်ပါတယ်ကြာ။ဆက်ထဲမှာတော့ချင်းမသားစကားနဲ့ပြောဆိုနေကြတာဖြစ်တဲ့အတွက်ကျွန်တော်တက်မိသားစုတွေကဘာသာစကားနားလေတဲ့ရဲမိတဦးနဲ့ကျွန်တော်ဘာသာပြန်ခိုင်းပြီးတော့နားထောင်နေကြပါတယ်။ဆက်ထဲမှာတော့ဒါသူတို့တက်ဖွဲ့တွေကဒါကိုကဲညွှန်ကြားနေတဲ့စကားပြောတဲ့နေကိုကျွန်တော်ကြားခဲ့ရတာဖြစ်ပါတယ်ဗျ။အဲဒီအခြေအနေကိုကျွန်တော်ဗျူဟာမှုစီကိုကျွန်တော်ဆက်လက်တင်ပြခဲ့ပါတယ်။ဗျူဟာမှုအနေနဲ့ကျွန်တော်ဖနိုင်ကြီးရတဲ့မှာရှိတဲ့ချင်းညီနောင်မှာအမိတ်တက်ဖွဲ့တွေနဲ့ကျွန်တော်ချင်းလန်းကောင်စီအဖွဲ့တိုက်ပွဲအခြေအနေနဲ့ကျွန်တော်သတင်းတွေကိုသိလိုတာကြောင့်ဝင်ရောက်ဆက်သွယ်ဖို့ကျွန်တော်စီကိုညွှန်ကြားခဲ့ပါတယ်ဗျ။အဲဒါကြောင့်ကျွန်တော်အနေနဲ့လည်းဒါတက်မှာရှိတဲ့ဗိုလ်မှူးရင်းမြင့်ထုံးကိုဒါအိုင်ကွန်နေတဆင့်ဒါဝင်ရောက်ဆက်သွယ်ဖို့ကျွန်တော်ထပ်ဆင့်ညွှန်ကြားခဲ့ပါတယ်ဗျ။အဲဒီနောက်ပိုင်းမှာကျွန်တော်ချင်းလန်းကောင်စီအဖွဲ့နဲ့ဆက်သွယ်ရရှိခဲ့ပါတယ်။အဲနောက်ပိုင်းမှာတော့ချင်းလန်းကောင်စီအဖွဲ့ကငါတို့ဒီဆက်တင်နဲ့ပြောရတာလုံခြုံမှုမရှိဘူး။ငါတို့မင်းတို့ကိုအိုင်ကွန်တစ်လုံးပို့ပေးမယ်ဆိုပြီးတော့ drone နဲ့ကျွန်တော်အိုင်ကွန်တစ်လုံးရဲ့နာဗိုဒီစစ်လေတပူရဲ့လာပြီးပို့ပေးခဲ့တာရှိပါတယ်ဗျ။နောက်ပိုင်းမှာတော့ကျွန်တော်အဲဒီအိုင်ကွန်စကားပြောဆက်နဲ့ပဲကျွန်တော်အဆက်အသွယ်ပြုလုပ်ခဲ့ကြပါတယ်။နောက်ချင်းလန်းကောင်စီအဖွဲ့ကဆက်ခေါ်လင်းယုံနဲ့ကျွန်တော်ဘုံမှုရင်းမင်းထုံးကတော့ရဲတိုက်ဆိုတဲ့ဆက်ခွန်နဲ့ကျွန်တော်အဆက်အသွယ်ပြုလုပ်ခဲ့ကြတာဖြစ်ပါတယ်ခင်ဗျ။ချင်းညီနောင်မှာမိတ်တက်ဖွဲ့တွေကိုတိုက်ခိုက်ဖို့အတွက်ကျွန်တော် CNA CNN နဲ့ဦးဆောင်တဲ့ချင်းလန်းကောင်စီအဖွဲ့ကကျွန်တော်တက်ဖွဲ့တွေကိုကြီးရွာပြင်ထွက်ပြီးတော့သူတို့နဲ့အတူပူးပေါင်းတိုက်ခိုက်ဖို့ကမ်းလှမ်းခဲ့တာတွေရှိပါတယ်ဗျ။ဒါပေမဲ့ကျွန်တော်တို့အနေနဲ့ဒါကြီးရွာပြင်ကိုထွက်ပြီးတော့တိုက်ခိုက်မှုမျိုးတော့မလုပ်ဘူး။လိုအပ်တယ်ဆိုရင်တော့ကျွန်တော်လက်နက်ကြီးပြကူပေးလို့ရတယ်ဆိုပြီးအကြောင်းပြန်ပြီးခဲ့တာရှိပါတယ်ခင်ဗျ။CNA CNN နဲ့ဦးဆောင်တဲ့ချင်းလန်းကောင်စီအဖွဲ့ကကျွန်တော်ဖနိုင်ကြီးရတဲ့မှာရှိတဲ့ကျွန်တော်ချင်းညီနောင်မှာမိတပ်ဖွဲ့တွေကို drone နဲ့ပုံကျဲတိုက်ခိုက်ဖို့အတွက်ကျွန်တော်၅ချိန်တိုင်းတိုင်း drone ကြံမှာပိတ်ပြီးတောင်းဆိုခဲ့တာရှိပါတယ်ခင်ဗျ။ကျွန်တော်တို့ဘက်ကလည်း၅ချိန်ပိတ်ပြီးခဲ့တာရှိပါတယ်ခင်ဗျ။ CNA CNN နဲ့ဦးဆောင်တဲ့ချင်းလန်းကောင်စီအဖွဲ့ကကျွန်တော်ဖနိုင်ကြီးရတဲ့မှာရှိတဲ့ကျွန်တော်ချင်းညီနောင်မှာမိတပ်ဖွဲ့တွေကိုတိုက်ခိုက်ဖို့အတွက်လက်နက်ကြီးပစ်ကူ၃ချိန်တိုင်းတိုင်းတောင်းခဲ့တာရှိပါတယ်ကြ။ကျွန်တော်တို့ဘက်ကလည်း၃ချိန်ပြန်ပြီးခဲ့တာရှိပါတယ်။ပထမချိန်မှာတော့ကျွန်တော်68မမတလုံး71မမတလုံး120မမတလုံးပြည့်ကူပေးခဲ့တာရှိပါတယ်ဗျဒုတိယကြိမ်နဲ့တတိယကြိမ်မှာတော့ကျွန်တော်60မမနှလုံးစီပြည့်ကူပေးခဲ့တာရှိပါတယ် CNA CNN ဦးဆောင်တဲ့ချင်းလန်းကောင်စီအဖွဲ့ကဗိုလ်မှူးစီမျိုးဦးစီကိုဖိုင်ဘာကနေတဆင့်
ချင်းညီနောင်မမေးတက်ဖွဲ့တွေရဲ့တင်နေရကိုကျွန်တော် Google Map နဲ့ screen shot ကြိုက်ပြီးတော့ပြပို့ခဲ့တာတွေရှိပါတယ်အဲ့ဒါကိုဘုံမှုစင်မျိုးကဝင်မကြည့်ဖြစ်တဲ့အတွက်ကျွန်တော်အိုင်ငေါ်ကနေတဆင့်ဘုံမှုရင်းမင်းထုံးကိုဆက်သွယ်လာပြီးတော့ Viber မှာပြဟာကိုချင်းညီနောင်မမေးတက်ဖွဲ့တွေရဲ့တင်နေရကိုပို့ပေးထားတယ်အဲ့ဒါကိုတစ်ခေါက်လောက်ဝင်ကြည့်ဖို့ပြောပေးပါပြီးရင်ချင်းညီနောင်မမိတ်တခွေတွေရဲ့တီနီယာကိုပို့ပြီးတဲ့တဲ့င်းအတွက်မားတို့ကိုတနက်လက်ဆောင်ပြန်ပေးရမယ်လို့ပြော်မှုကိုပြောပေးပါဆိုပြီးတော့ကျွန်တော်ဆက်သွယ်ပြောဆိုခဲ့တာတွေရှိပါရဲ့ဗျ။အဲဒီနောက်မှာတော့ကျွန်တော် Jet Fighter 2စီးနဲ့ကျွန်တော်ဖနိုင်ကြီးရအတင်းမှာရှိတဲ့ချင်းညီနောင်မမိတ်တခွေတွေရဲ့ပြစ်မှတ်လေးခုကိုဒါပြစ်ကူပြီးတိုက်ခိုက်ခဲ့တာတွေရှိသလိုဒါဝိုင်းတွဲတွေဘူးဆောင်ရင်လေရင်နဲ့လည်းကျွန်တော်ဘုံ15လုံးနဲ့ပြစ်ကူပြီးတိုက်ခိုက်ခဲ့တာတွေရှိပါရဲ့ခင်ဗျ။ကဲဒါက CNF CME ရဲ့စစ်ကောင်စီနဲ့ပူးပေါင်းလှုပ်ဆောင်မှုတွေကိုဖော်ထားတယ်ဗျာနော်စစ်တုံးပိုင်းရဲ့ဖော်ထားတဲ့ interview တွေဖြစ်ပါတယ်နော်အဲ့တော့ဒီဘက်မှာလည်းတော်တော်လေးကိုရှုပ်ရှက်ခန့်နေတဲ့အခြေဖြစ်ပါတယ်အော် AE နဲ့လည်းဒီချင်းနေကြားထဲမှာလည်းဗောနော်အာပြိပခလေးရှိနေတွေ့ရတယ်ဗောနော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုတ်နေဗောနော်ရန်ကုန်မြို့73စီမောင်ခိုဈေးတလီတာ7000ဖြစ်ပေါ်နေတဲ့ဖြင့်ဘေးတွဲဆိုင်ကသမားများအလုပ်ရနာမှုများရှိလာဆိုတဲ့သတင်းမျိုးဖြစ်ပါတယ်နော်အဲ့တော့ရန်ကုန်မှာဆိုရင်တော်တော်လေးကိုအချိန်ကြီးဆိုးတာဖြစ်ပါတယ်နော်အမနဲ့၄နိုင်၅နိုင်လောက်တန်းစီမှညအနေနောက်ပါရတဲ့ဟိုအချိန်မျိုးတွေပေါ့နော်တချို့ဆိုညအထိတော့မှမရသေးဘူးပေါ့နော်အဲ့လိုမျိုးအချိန်တွေရှိတယ်တချို့ကြလည်းကိုရကဒီမှာစီပြတ်သွားလို့ပေါ့နော်မရလိုက်တဲ့လူတွေလည်းရှိတယ်ပေါ့နော်အဲ့တော့စီပြတ်သနာတော်တော်ကြီးကိုတက်နေပါတယ်နော်အဲ့တော့စီပြတ်သနာနဲ့ပတ်သက်ပြီးတော့ကျုံမေးကဘယ်လိုထပ်ပြောလဲဆိုတော့ဒီတရက်နေ့အတွင်းမှာဒီလိုမျိုးစီတန်းတဲ့ကိစ္စတွေထပ်ပြီးဖြစ်နေမယ်ဆိုရင်တဲ့ဒီအခုတည်စဲဒီအရမအစိုးရပေါ့နော်အာနာလူအစိုးရမင်းအွန်လိုင်းအစိုးရသူကိုရင်ဒစ်ဆော်မယ်ဆိုပြောထားတဲ့ဗီဒီယိုဖိုင်လေးကျွန်တော်နားထောင်ကြည့်လိုက်အောင်နော်တော်တော်များတယ်ဗျဒီနေ့ရန်ကုန်မြို့ရဲ့နေရာတော်တော်များများမှာကြိုက်တဲ့73စီဆိုင်မဆိုကြိုက်တဲ့73စီဆိုင်မှာမဆိုတော့ညီဆိုင်မှာမဆိုကားတွေအတန်းလိုက်ကြီးတန်းစီတွေရရခင်ဗျာဘယ်လောက်ဆိုမိုင်နဲ့ချီရှည်လျားတဲ့အထိအတန်းလိုက်ကြီးတွေဖြစ်တယ်မိုင်နဲ့ချီတယ်နော်အတန်းလိုက်ကြီးဖြစ်နေတယ်ဆိုတော့ဆိုင်နဲ့ဆိုင်နဲ့လို့မှအတန်းလိုက်ကြီးဖြစ်နေတယ်အဲ့တော့ဒီနေ့အဲ့ဒီနာဖြတ်တန်းသွားလာခဲ့ကြတဲ့ဒီ73စီတန်းတဲ့ကားတွေဘေးနာဖြတ်တန်းသွားလာခဲ့ကြတဲ့ပုံကိုယ်တွေရိုက်ထားတဲ့ဗီဒီယိုဖိုင်တွေပေးပို့တဲ့ဗီဒီယိုဖိုင်တွေပြသတဲ့ဗီဒီယိုဖိုင်တွေအစတင်ပြောကြတဲ့အချက်လက်တွေကိုပေါင်းစားတဲ့အခါမှာ73စီပြဿနာကတော်တော်လေးကိုကြီးကြီးမားရိုက်ခတ်နေတယ်ပေါ့နော်ရိုက်ခတ်နေတော့တွေ့ရတယ်73စီဟိုစီတန်းစီတိုးနေတဲ့ကားတွေတချို့ဆိုရင်ပြရတဲ့တချို့ဗီဒီယိုဖိုင်တွေဆိုရင်ကျွန်တော်ကြည်လိုက်ရတာဟိုကားနောက်ခံထဲမှာထမင်းလေးထမင်းကြောင်ကြီးဖွင့်စားပြီးတော့စီတိုးတာအဲ့လောက်ကြီးအောင်ဆိုတော့ကျွန်တော်စဉ်းစားတာကြည်လို့ရစီရလို့တော့ဘယ်လောက်တော့လူတွေပြင်းပြင်းလောက်ရတယ်လဲပြင်းပြင်းခက်ခဲနဲ့မျောလင့်ချက်တကြီးနဲ့လောက်ရတယ်လဲဆိုတာပေါ့နော်ပြီးတော့စီဆိုင်ရောက်လို့စီရပြီလဲဆရာကနေရပြီလားဆိုတော့လဲဟုတ်ဘူးဟိုရတော့3000ဘူး5000ဘူးဆိုတော့အဲ့ဒါလေးရဗျာတကယ်ကြတော့လက်ရှိအနေထားမှာ2ရက်လောက်1ရက်ခွဲလောက်မောင်းရင်ပေါ့2ရက်တော့ပေါ့1ရက်ခွဲလောက်မောင်းရင်ကုန်တော့မဲ့စီပဲနောက်တစ်ခေါက်ပြတိုးရမှာပဲဆိုတော့တော်တော်တော့စီကိစ္စအကောင်းစားနေကြပုံရတယ်အဲ့တော့ပြည်သူတွေကြားမှာဒီစီကိစ္စတော်တော်ဆိုးပါတယ်အခုနေပြီးတော့ဆိုလဲခင်ဗျာစီတန်းစီတန်းစီရဲ့ cycle တန်းနဲ့ကားနဲ့ရောနေအတန်းလိုက်ကြီးရှိနေတာပဲနေပြီးတော့မှလဲဆိုတော့ဒါဆိုရန်ကုန်နေပြီးတော့မဟုတ်ဘူးတနင်္ဂနွေလုံးမှာရှိတယ်တင်းကြီးအေးချမ်းသောမြို့တွေအသီးသီးမှာလဲဒီလိုဖြစ်နေတယ်ဆိုတာကဖြစ်လာပြီပေါ့နော်ဆိုတော့ကောင်းပြီ73စီတွေကိုပြည်သူလူထုကဒီလိုတန်းစီတိုးနေရပြီဆိုရင်ကျွန်တော်တို့ကပုံမှန်လင်းတခွန်းနဲ့မေးရတော့မယ်နော်တခွန်းနဲ့ပဲမေးရတော့မယ်အစိုးရပေါ့ဗျာဒါအစိုးရရဲ့ဒေပြောရတော့ပေါ့ဘာလို့ဆိုတော့ဟိုတချို့အစိုးရနဲ့မဆိုင်ဘူးလို့ပြောမှာမဟုတ်ဘူးအစိုးရရဲ့ဒေမေးရတော့မယ်ခင်ဗျားတို့မလို့မဟုတ်လားလို့မေးတော့မှာခင်ဗျားတို့မှာအဲ့ဒါကိုလုပ်လို့လုပ်နိုင်စမ်းအစွမ်းစမရှိတော့လားလို့ကျွန်တော်တို့မေးရမှာဖြစ်လာဒီလိုစီတန်းတဲ့ကိစ္စကြီးကဒီနေ့မှတန်းတာမဟုတ်ဘူးလုံးဝတဲ့နေရာတော့တန်းနေတာလုံးဝတဲ့နေရာတော့တန်းနေတာအခုမှမဟုတ်ဘူးတန်းနေတာတက်စီတို့နဲ့အဲ့တိုးတဲ့လူတွေအကုန်လုံးကလည်းအားတွေရပြီးပြင်းနေလို့တက်စီတို့ကြီးအပြောဝဲစားထွက်နေကြတော့မဟုတ်ဘူးဗျနော်ပြောတယ်တို့တက်စီတို့နဲ့ကြတာခက်ခဲပါလေပင်မပါလေချက်တဲပါလေအခုခင်ဗျာတောကတိုင်းနဲ့အခုစီတို့ရဲ့လူကတောကတိုင်းနဲ့ယူတချို့ဆိုရင် CO ကားကတန်းစီတိုင်းမရောက်ခင်အထိကားစီကုံသွားလို့တွန်းသွားတယ်တွန်းပြရတယ်ဖွဲ့လိုက်ဝိုင်းတွန်းလိုက်ရတာရောရှိတယ်ဟုတ်တယ်အတော်ဆိုးဆိုးပဲခင်ဗျာထမင်းကြိုင်လေးအင်းတွေထည့်လာပြီးတော့မသိဘူးဗျာစီးသွားတန်းစီတာဟိုဟိုတမဟော်ရတမဘောတမဟော်ရမခက်ကဟိုးခင်ဗျာလုံးတယ်ဘာလဲတော့ဇိုးနေနေတယ်ကဲနော်သူ့အပရရဲ့စီကွက်ကဲမှုတွေဘလောက်ကောင်းလဲဆိုတာသူကိုယ်တိုင်မြင်နေရပြီနော်ဆိုတော့ဒါအစိုးရတရကစီမံခန့်ခွဲမှုကိုမေးခွန်းထုတ်စရာဖြစ်လာတယ်အဲ့တော့ကျွန်တော်အစိုးရကိုမေးခွန်းထုတ်တယ်ခင်ဗျားတို့မှာလုံနေတဲ့အစိုးရဆာမရှိတော့ဘူးလားအဲ့လိုပဲကျွန်တော်မေးတော့နောက်တစ်ခုကအစိုးရပြောမယ်အာဒါ73စီအသင်းစီကုံတွေတွေစီရောင်းတဲ့လူတွေရဲ့အပြစ်ပဲလေသူတို့ကဒီလိုမျိုးတမင်လုပ်တာကိုပါညာတချို့ကပြောနေမယ်မှန်ပါတယ်ဒါပေမဲ့အဲ့ဒီလူတွေအားလုံးအပေါ်မှာအစိုးရရှိတယ်အလုံးစီမံခန့်ခွဲပေးရမှာတကယ်လို့အဲ့လိုကြက်တဲလာရင်စီမံခန့်ခွဲမှုကန်ရမှာအစိုးရလို့အဲ့တော့အစိုးရဝန်တိုင်းမှာဒီစက်တုံးစီကိစ္စဝန်တိုင်းဘလို့ကန်လဲကန်ရတဲ့အခါမှာရှိသမျှအကုန်လုံးမိုနိုပလိုက်လုပ်မှလားဆိုမဟုတ်ဘူးပြောချင်တာဖြည့်ရှင်းလေးကိုကူညီရှာပေးရမယ်ဆိုပြောချင်တာအဲ့ဒါကိုမဖြည့်ရှင်းဘူးဆိုရင်အဲ့ဒီအစိုးရဒါဖ
ဖြည့်ရှင်းနိုင်တဲ့ရေချင်မပြည့်ဝတယ်ဆိုရအောင်ခေါ်တယ်အဲ့တော့ဖြည့်ရှင်းပေးဖို့ဆိုရမှာဟုတ်လားအဲ့ဒါမနေ့ပြန်တပတ်ခါနှဲစရိုက်အထိ73စီကိစ္စလေးဆိုရဖြည့်ရှင်းတာမပြည့်လည်သေးဘူးဆိုရင်တော့ဒီအစိုးရကိုကျွန်တော်တို့ပွင့်လင်းပြောချက်ချီပဲခတ်ပြတော့ခင်ဗျားတို့အလကားပဲလို့ပြောအဲ့တော့နှဲရတိတိတော့ကျွန်တော်ကစောင့်ကြည့်ဦးမယ်နောက်နှဲကြရင်စီကိစ္စပြည့်လည်မလားမပြည့်လည်ဘူးလားကျွန်တော်ကြည့်တော့ဒါအစိုးရကိုကျွန်တော်တို့ကပေါ်တယ်မဖြည့်ရတော့ခင်ဗျားတို့အဲ့တော့ဘာဘလာဘလာဘလာတော့ပြန်တော့ပြောသေးဘူးအခုပြောလို့မရသေးခဏနေရောနှဲလောက်စောင့်ကြည့်ဦးမယ်ကဲဟုတ်ဟုတ်တော့မသိဘူးเนาะနည်းလောက်နေရင်တော့ဒီအစိုးရပြောမယ်လို့ပြောတယ်ပေါ့เนาะပြောရလားတော့မသိဘူးเนาะမလာရဲ့ဒီပိဇာကန်ဆာစားနေရတဲ့ဒီ lobby ကသူ oil ရင်တော့ကောင်းတာပေါ့เนาะကြည့်ကြသေးတယ်ပေါ့နောက်နေ့ရက်နေ့ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့เนาะဒီအလေအပတ်နဲ့ထွက်တဲ့ PP ဒီ passport ကိုင်းတဲ့သူတွေပေါ့เนาะသူတို့တွေကိုစစ်ကောင်စီကစစ်ဆေးတားဆီးဖမ်းဆီးနေတဲ့သတင်းတွေပေါ့เนาะတိစက်ထားတာလည်းကြည့်ကြည့်အောင်เนาะအလေအပတ် visa PP လို့ခေါ်တဲ့ passport for business နဲ့ပြပထွက်ပြီးအလုပ်လုပ်တာတွေကိုစစ်ဆေးတားမြစ်နေပြီးအလုတ်သမားတွေအနေနဲ့ပြပအလုတ်ကိုင်းအလုတ်သမားတသက်ခံကပ်ပြ OWIC ကိုလုတ်ထားကြဖို့စစ်ကောင်စီအလုတ်သမားဝန်ကြီးဌာနကဩဂတ်လ14ရက်နေ့မနက်ကထုတ်ပြန်လာပါတယ်။ဒေဆင်းနဲ့လက်ဆက်ကိအလုံးမှာစစ်စေတမြင့်တဲ့အချိန်နှစ်နာမှုတွေမဖြစ်စေဖို့အလုတ်သမားနိုင်ငံကိုလက်မှတ် PV နဲ့ OWIC ကပ်ပါမှာခွင့်ပြုပေးမယ်လို့ဆိုပါတယ်။ဒါဟာ1999ခုနှစ်ကပြဋ္ဌာန်းခဲ့တဲ့ပြပအလုတ်ကိုင်းဆိုင်ရာဥပဒေအရဒေဇိန်းနဲ့နေဆက်ကိအားလုံးမှာပြပကိုထွာလွတ်လုံးမဲ့သူတွေ OWIC ကပါမပါစစ်ဆေးပြီးမပါတဲ့သူတွေကိုတားမြစ်နေရတာလို့စစ်ကောင်စီရဲ့အလို့သမားဝန်ကြီးဌာနကထုတ်ပြန်ချက်တွေမှာဖော်ပြထားပါတယ်ရှင်။ပြုံးနေမျိုးကိုလော့ဒေါင်းချထားတဲ့အနေအထားဖြစ်ပါရဲ့နော်။အဲ့တော့ဘာတွေပြောထားတဲ့ချက်ကြည့်အောင်။မြောက်ပိုင်းမဟာမိတ်တွင်နဲ့ PDF ပူပေါင်းအဖွဲ့တွေရဲ့ CAP အောက်ကိုရောက်နေတဲ့မန္တလေးတိုင်းပြုံးနေမျိုးကိုလိုအပ်ရင်လော့ဒေါင်းချဖို့စစ်ကောင်စီကအုပ်ချုပ်ရေးမှူးတွေကိုအစည်းအဝေးခေါ်ပြီးပြင်ဆင်နေတယ်လို့ဒေသခံတွေကပြောပါရဲ။မျိုးလုံးုံရေးအတွက်တိမ်တရားမဖြစ်မနေလုံးုံရေးတင်းတန်းတက်ဖို့လဲစစ်ကောင်စီကခေါ်ယူနေတယ်လို့ဆိုပါတယ်ပြည်ဦးတွင်ကာကြီးဝဲမှာလည်းလုံးုံရေးတင်းကျပ်နေပြီးမျိုးဝင်မျိုးထွက်လူချင်းကိုစောင့်ကြည့်တာတွေလည်းစစ်ကောင်စီကပြုလုပ်နေတာပါတဲ့အင်ကောင်းလေးကိုခေါ်ရဲခေါ်ပြီးတော့တိမ်တရားပေါ့ငယ်ငယ်လုံးုံရေးအတွက်တင်းတန်းပေးမယ်ဆိုပြီးတော့မဖြစ်မနေပေါ့ခေါ်မယ်ပေါ့တင်းတန်းပေးမယ်ပေါ့စစ်မှုထမ်းဆိုလို့ရှိရင်ခေါ်လို့မရလို့ပြီးတော့သူတို့ကငယ်ငယ်လုံးုံဖို့ရန်အတွက်ပေါ့လော်ဒေါင်းလေးချတဲ့ရင်ချမယ်ကဲစစ်မှုထမ်းဆိုခေါ်လို့မရလို့လေနော်အဲ့တော့စစ်မှုထမ်းကောင်းစင်နဲ့ခေါ်ရင်မလာမှာဆိုလို့လုံးုံရေးပုံစံဆိုတော့ခေါ်တာပေါ့နော်ဒါလည်းတက်စစ်မှုထမ်းတစ်မျိုးပဲနော်သူတို့ခေါ်တဲ့ပုံစံတစ်မျိုးပေါ့ဟုတ်ကဲ့စဉ်းစားနေကြတယ်ဒါတော့တက်ပြနေရတယ်ကြတာကောင်းထဲပေါ်ဖို့စာရွက်စာတမ်းတွေသူတို့အစီအစဉ်ပေါ်ပြီးတော့လုပ်ကြတာလေစိန်ကောင်းတွေပြန်ပြောပြတာလေပြည်ဦးတွေနေဆက်ကဒါလေးမှလို့တဖုံဖုံတိုင်းတိုင်းနဲ့ကြားနေဥမာဆိုရအနည်းငယ်အနည်းငယ်ဆိုလို့ရှိရင်တူကြီးကုန်းတို့လူနေရမျိုးအောင်ချမ်းသာတော့ဟုတ်အစင်အပြားပေါ့ဗျာတနက်ဖောက်ပါးကြီးကြားရတယ်ဗျာတစ်ဆက်နဲ့တစ်ဆက်တိုက်ပွဲမှာခိကြိပြီဆိုတော့တွားပြီပြောအဲစင်းနေရတော့ပေအောင်ဆက်တာသူကားသုံးလေးစီးနေဘူးဗျာဆက်တာနီးပြားပေါ်မှာစင်းအစိုးရတဲ့ဆိုရင်တွေ့ရပေါ့နော်အဲ့ဒီကြီးကြားတယ်ဆက်မီဆက်ယုံရှိမှဆိုရင်စစ်တက်ခဲ့ရှိရဲ့အဲ့ဒီတမှာဆိုတော့ညောင်ကြီးတွေပေါ့နော်ဒီဆောင်လည်းရှိတယ်ပေါ့နော်ညောင်ချောင်းရှိတဲ့နေ့ဘာညာဆိုရင်တော့တော်တော်များများတော့ဒိတ်ဒီမှာရှိရတော့ရှိတာပေါ့ဗျာပုံမှန်ကတော့တစ်တုံညာညခွန်ဒုတိယလိုင်းမှာမန္တလေးတိုင်းကစင်ကူနယ်မိုးကုံမြို့ကိုသိမ်းယူနိုင်ခဲ့တယ်လို့ဒေါ်လိုင်းအင်အားစုတွေကအတည်ပြုထုတ်ပြန်ထားပြီးလက်ထိုးကြီးတကောင်မြို့တွေကိုလည်းသိမ်းယူထားတယ်လို့လူမှုကွန်ရက်ဆိုင်မျက်နှာတွေမှာသတင်းထွက်ပေါ်နေတာပါတစ်တုံညာညခွန်စစ်စင်ရေးဒုတိယလိုင်းနဲ့ရှမ်းပန်းစစ်စင်ရေးမှာအဓိကကြီးမားထားတဲ့စစ်ရေးပြမှတ်တွေရဲ့80ရာခိုင်နှုန်းအထိပေါင်းမြောက်အောင်မြင်ထားတယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကဩဂတ်12ရက်နေ့မှာကြေညာချက်ထုတ်ပြန်ထားပါတယ်လပခတိုင်းမှုနဲ့တကွစစ်ကောင်စီတပ်ဖွဲ့ဝင်တွေအများဆုံးသူတို့ရဲ့အသက်အန္တရာယ်သူတို့မိသားစုရဲ့အသက်အန္တရာယ်ဘိုးငယ်ညာပြီးတော့ပြည်သူတွေဖက်ကူးပြောင်းပြီးတော့အလင်းဝင်ကြပါလို့တိုက်တွန်းပြောကြားခြင်းပါလေရှမ်းပန်းစစ်စင်ရင်ကြောင့်တခုပြီးတခုစစ်တပ်စစ်ကောင်တွေကြရွာတွေမြို့တွေကြနေတဲ့တိုက်တန်းရှုံးနေတဲ့စစ်အာဏာယူနေတဲ့စစ်အုပ်စုကိုကြောခိုင်းပြီးတော့ပြည်သူဖက်ကိုဗက်ပြောင်းဖို့အတွက်လပခတိုင်းမှုနဲ့တကွစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုပြောကြားခြင်းပါလေဒီမှာတွင်မခပါဘူးမြန်မာနိုင်ငံနဲ့ပြောင်းမှရှိတဲ့စစ်တိုင်းဒေသကြီးတွေမှာ PDF တွေတိုင်းသားဒေါ်လာရေးလက်နက်ကန်အုပ်စုတွေထိုးစစ်တွေဆင်တဲ့အချိန်မှာအရင်ကအလင်းဝင်ဖို့အတွက်အခွင့်မသာခဲ့ရင်တောင်မှအဲ့ဒီအချိန်မှာလက်နက်ချပြီးတော့အလင်းဝင်ဖို့အတွက်ပြောကြားခြင်းပါလေကဲကြကြတိုင်းပေါ့နော်ဒါကတော့ UNG သမရယုံပြောခွင့်ရှိသူဦးကျော်စိုးရဲ့စကားပဲဖြစ်ပါတယ်နော်အဲ့တော့တိုက်တိုင်းရှုံးတက်မတော်ကြီးနဲ့စစ်မတိုက်တော့ဘဲနဲ့လက်နက်ချညံ့ခံလိုက်တဲ့ဆိုရင်အသက်ကတော့တေချာပေါက်ဆေးဖြစ်သွားမယ်ဂျန်နေဟာပေါ့နော်လက်နက်တွေပဲပါလာရင်စုကြီးတောင်ရအောင်မဲ့အခြေအနေမှာဖြစ်ပါတယ်နော်အဲ့တော့ဒီပြင်းဦးလေးမျိုးဆိုတာလည်းဘလောက်ပဲသူတို့ဘလောက်ပဲလှုပ်လို့ပေါ့နော်တကယ်တိုက်ရင်ကြမယ်မျိုးဖြစ်ပါတယ်နော်အားလုံးသိပြီးသားဖြစ်ပါတယ်ဟုတ်ပြီကျွန်တော်နောက်ထပ်နောက်ဆုံးအနေနဲ့ပေါ့နော်ကျွန်တော်တို့ဒီဒေါ်ဆန်းစုကြည်ရဲ့နေအိမ်ကိုလေလံတရောင်းချတဲ့အခါမှာဒုတိယအကြိမ်နေတယ်ပေါ့နော်လေလံမအောင်ဘူးဆိုတာအားလုံးလည်းသိပြီးသားဖြစ်ပါရဲ့နော်အဲ့ဒီတဲ့နဲ့ပတ်သက်ပြီးတော့ကျော်မြင့်မြတ်ဘလို့ပေါက်ကွဲနေတယ်တစ်ချက်တော့ကြည်လာအောင်နော်တကလုံးကြောင်းနဲ့အထဲဝင်ဝင်မပြီးဘူးလေအစားကဘာလဲတရားရုံးကကြီးညာထားတဲ့ဟာလေးကဒီလေလံကြီးညာမိတ်ပေါ့နော်လေလံကြီးညာတဲ့အမိတ်ပေါ့မိတ်သားဘာလဲဆိုတော့
ဒီ AAA ရဲ့ area ထဲမှာလောက်ရမယ်ဒီဒီလေလံတင်းရဲ့ area ထဲမှာပဲ area မှာလောက်ရမယ်ဆိုတော့အဲ့အတွင်းထဲမှာမဟုတ်လို့တဲ့အထက်ဝင်လို့မပြပါဘူးတဲ့အဲ့အတွင်းထဲမှာမဟုတ်လို့ဟောဥပဒေဆိုတာကျွန်တော်လက်တလုံးကျလုပ်တယ်ဆိုတာအဲ့ဒါပြောတာနော်တော်တော်အဲ့အဲ့ဒီဟိုဘက်ကရှင်းဒေါ်စသုကြီးရှင်းနေဘက်ကရှင်းနေအဖွဲ့တွေတော်တော့တော်တယ်ဥပဒေမှာစာမှာပါတဲ့စကားလုံးစာထဲမှာတရားရုံးကစာထဲမှာအိမ်ထဲမှာလုပ်ပါလို့မပါလို့တဲ့အိမ်ထဲဝင်လို့မပြဘူးတော့အဲ့ဒီဒေါ်စသုကြီးရှင်းနေဒေါ်စမာလာညွန်းနေအဲ့ဒီအထက်မှာစောင့်နေတဲ့အဖွဲ့တွေကတော့ကိုင်ထားတယ်အိမ်ထဲဝင်လို့မပြဘူးအပြင်းတွေဝင်မလို့လေလံဆွဲဝယ်ယူမဲ့သူတွေဝင်လို့မပြီးဆိုရင်လေလံဆွဲဝယ်မဲ့သူတွေလာရောလာလို့လားရှိမှမရှိပဲနဲ့တရင်တော့တွေနဲ့ပဲပြည်နေတဲ့ဟာယူပထမတစ်ချိန်ကလည်းအလိုပဲနော်ဒုတိယတစ်ချိန်လည်းဒီလိုပဲလေလံဆွဲဝယ်မဲ့လူကအိမ်ဝင်းနေလဲဝင်လို့မရဘူးအိမ်ထဲလဲဆွဲလို့မရဘူးဆိုတော့အိမ်အဝိုင်းမှာလမ်းလဲမှာပလက်ဖောင်းမှာဆွဲပြီးတော့ဘယ်တထည့်ရလားဆွဲမှာလို့ယူနေရလားအဲ့ကလေးကဒီလူတွေကအကုန်လုံးကတခုခုရည်ရွယ်နေတယ်ဆိုအတိတ်ပဲဆိုရင်ဒါတရားမျှတမှုရှိတာမရှိလားဆိုမင်းကခင်ဗျားတို့ကြည့်လို့စဉ်းစားပြီးနော်နည်းနည်းလေးပဲဒီအိမ်ဝင်းထဲမှာမလို့ရဘင်းတို့ဒီတော့အမေစုအိမ်ကိုရောင်းနေဆိုရောင်းချဖို့လေးလံတင်နေဆိုကလေးကတရားမျှတမှုရှိလားကွက်ကိုအရင်စဉ်းစားလေနော်ဘောမရယ်အခုဆိုတော့အဲစာကြောင်းနဲ့စာကြောင်းဆိုရင်โอเคစာကြောင်းဆိုရင်နောက်တစ်ခေါက်တရားသူကြီးတွေကလည်းတရားသူကြီးတရားရေးဌာနလူတွေလည်းစဉ်းစားဖို့လိုလာပြီတရားဌာနလူစဉ်းစားဖို့လိုလာပြီဒီအဖွဲ့ဟာဒီဒေါ်စောင့်ကြီးရှင်ဆိုတဲ့ရှင်တွေဘက်ကဒေါ်စောင့်ကြီးရှင်တွေဆိုတဲ့ဘက်ကအဖွဲ့တွေဟာလူတွေကြနေပြီလူတွေကြနေပြီခင်ဗျားတို့ကထုတ်တဲ့စာအောင်ကလိုက်ပြီးလူတွေကြနေပြီအိမ်ထဲကိုဘသူမှပြင်ဝင်ခြင်းတဲ့ဘောမျိုးနဲ့အိမ်တော့မောင်မိုင်စီးထားတာမောင်မိုင်စီးတဲ့အိမ်တော့ဒီအိမ်ကမောင်မိုင်စီးခံထားရတယ်ဖြစ်နေတယ်အိမ်တော့အိမ်ထဲမှာရှိတဲ့အိမ်ထဲမှာရှိတဲ့သူတွေနဲ့အဲ့ရှေ့နေနဲ့ပေါင်းပြီးတော့မောင်မိုင်စီးထားရတော့အိမ်ချမ်းဝင်းနဲ့ဝင်းဝင်းတော့မောင်မိုင်စီးထားတယ်အဲ့ဆိုရင်အဲ့ဒီတော့ကဘသူလက်ထက်မှာရှိတယ်ဘသူလက်ထက်မှာရှိတယ်အဲ့ဒီတော့ဒီအိမ်ချမ်းကြီးကလေလံပြစ်မယ်လို့ကြေညာထားပြီးသွားပြီအဲ့ဆိုအဲ့အိမ်တော့ဘသူလက်ထက်မှာရှိတယ်နော်သူများအိမ်ကိုလည်းမတရားလေးလံတင်ရောင်းချသေးရေနော်အိမ်ပိုင်ရှင်ကအောင်မှာအိမ်ပိုင်ရှင်မတရားထောင်ထဲမှာထည့်ပြီးရင်သူ့ကိုရောင်းစားတဲ့ဟာကိုမပြောဘဲနဲ့ဘာမဟုတ်တယ်ဒီတော့တချောင်းကိစ္စမလာပြောနဲ့နော်တော်တော်လေးကိုတရားကြဖို့ကောင်းတယ်ဒီကောင်နေဒီတော်လိုင်းကြီးပြီးရင်တော့တော်တော်လေးကိုအရေးကိုစော့အောင်အဲထဲမှာပါရနော်တော့ဆက်ကြည့်ရှိနေဒီဘက်မှာသူ့မို့တော့ဆက်စီအိမ်ဆောင်ရဲ့ကလေးတွေဘက်မှာရှိတင်တာလားနိုင်ငံတော်ရဲ့တရားရုံးအောက်မှာပဲရှိတင်တာစီမံခန့်အောက်မှာရှိတင်တာလားအဲတရားရုံးဌာနတာဝန်ဒီလိုလူစဉ်းစားဖို့လိုပြီ။ဟိုခင်ဗျားတို့မထင်မှန်ပြီးတာလည်းအတူတူပဲအဲ့ဒါ။မင်းတို့တရားကြိုက်တာပြောငါတို့ကလည်းမင်းတို့တရားရဲ့စာတိုင်းနဲ့ငါတို့စာတိုင်းနဲ့ငါတို့ကလှက်ပြီးကစားမယ်ဆိုပြီးပုံမှန်ပြောတယ်။တရားရုံးကိုမထင်မှန်ပြီးပြနေတာအတူတူပဲကျွန်တော်မြင်တာတော့။အဲ့လိုဖြစ်နေပြီ။ဆိုတော့တရားသူကြီးတွေအနေနဲ့လည်းစဉ်းစားဖို့လိုတာပေါ့။အာဒီဘက်ကငါတို့ကမထင်မှန်ပြနေတယ်လား။မပြဘူးလား။ဒါပါလို့ပါလဲဆိုတော့စဉ်းစားကြည့်ဖို့လိုတယ်။တရားစီရင်ရေးကိုတမန်ချက်ကမျက်မှတ်ထက်မှန်မှန်ကန်ကန်နဲ့ရှုထောင့်အောင်စဉ်းစားပြီးတော့တရားစဉ်းစားပြီးတော့မှဘာဖြစ်တယ်နေမဖြစ်တယ်ဆိုတော့ဆုံးဖြတ်လို့ရအောင်ပြပြတယ်။ဒါတော့တွေးကြည့်တာပေါ့။ကျွန်တော်သုံးသပ်ကြည့်တာပေါ့။ကြည့်ရအောင်နော်ကွာဒီအဖွဲ့ကတော့ဒေါ်စသုကြီးရဲ့ရှင်းနေအဖွဲ့ဟာလေလံဆွဲဝယ်ယူမဲ့သူတွေကိုဒီအိမ်ထဲဝင်လို့မပေးဘူးဆိုတဲ့ကိစ္စဟာမပေးဘူးဆိုတဲ့ကိစ္စသူတို့အแทမှာဘာမှဟုတ်တာလုပ်ထားတာရှိလို့ကာကွယ်နေတာလဲဆိုတော့မေးကောကျွန်တော်ကမေးရတော့ဂျန်နစ်နေကျွန်တော်မေးရတော့ကျွန်တော်ကတော့မေးလို့မရလို့ကျွန်တော်မမေးရဘူးဒေါ်စမ်းမာလာညို့ဖွဲ့နေတယ်အကယ်၍သာအပြင်မှာအဲ့မှာကျွန်တော်တွေ့ကျွန်တော်မေးမှာဒီအแทဝင်လို့မပေးရတော့မေးမှာတွေ့ရတိုင်းမနော်အတို့ထောင်နေတဲ့ဒါအလုပ်တတ်တယ်နော်မိမကြီးကြံ့တာမနော်အော်ခင်ဗျားတို့ဓာရီကိုကာကွယ်ထားလို့လေဓာရီဖုံးကွယ်ထားတာရှိလို့လေအထဲထဲမှာဘာမဟုတ်တာလုပ်တာရှိလို့လေလို့မေးပါကျွန်တော်ဆိုမေးပါဒါပေမဲ့ဘူဒီကနေပဲပြီးလိုက်ပြီဓာရီများအထဲမှာဖုံးကွယ်ထားလို့လေဒီ channel ထဲမှာဓာရီများဖုံးကွယ်ထားเสียရှိနေလို့လေဆိုပြီးမေးပါဓာရီကိုများတို့မသိစေချင်တာရှိနေတာဘာအကြောင်းအရာရှိနေလဲဒီ channel ထဲမှာကျွန်တော်ကတော့တစ်ခေါက်ကြားဘူးရရှိတယ်ကြားဘူးတယ်ကျွန်တော်ကလည်းတရင်ကျွန်တော်တို့တစ်နှစ်ကိုတိုင်းရေးတယ် channel ထဲမှာဒေါ်အောင်ဆန်းစုကြည်ရဲ့ကွန်တိန်နာစီး20ကျော်စာကွန်တိန်နာစီး20ကျော်စာပစ္စည်းတွေပိုင်းနေပစ္စည်းတွေခြံထဲမှာတင်ထားတယ်တဲ့အဲ့အိမ်ထဲမှာတင်ထားတယ်တဲ့ဆိုတော့ကွန်တိန်နာစီး20စာပစ္စည်းတွေခြံထဲမှာတင်ထားတယ်ဆိုတော့အဲ့ဒီအစီး20စာ20ထဲမှာနေပစ္စည်းတွေတင်ထားတဲ့ပစ္စည်းတွေကဘာပစ္စည်းတွေမို့လို့လဲပေါ့နော်ဘာပစ္စည်းမို့လို့လဲပေါ့တချို့မေးရတော့မေးဖို့နေအားကြီးပဲနော်အဲ့တော့ဟုတ်ပါသူတို့နော်မရမကရှောက်ပြီးပါအပြစ်ရှာနေတာပေါ့နော်ဒီသူတို့ဖမ်းချင်တော့ကတော့မှဒီဘာမဟုတ်တဲ့ဒီ walkie talkie ပေါ့နော်အတန်စကားပြောဆက်တစ်ခုနဲ့တော့သူတို့ဖမ်းသေးတာနော်ဒီထဲမှာရှိတဲ့ container အစီး20ရှိရင်သူတို့မသိစရာအကြောင်းမရှိဘူးနော်အခုမှသူတို့မသိတယ်လို့အခုမှသိတယ်လို့လုံနေတော်တော်လေးကိုရုပ်မှပတ်ဆက်တဲ့လူတွေနော်ဒီလူတစ်ယောက်လုံးကိုထောင်နေတဲ့အိမ်ကိုလည်းရောင်းပြီးမှဘလို့မျိုးထောင်ချောက်တွေထပ်ပြီးတော့လှုပ်ချင်သေးရလဲမသိဘူးနော်တက်ဖွဲ့ဟာတော့သူရှိနေတဲ့ကအဖွဲ့ဟာတစ်ခုခုကိုတော့ရည်ရွယ်နေတယ်ဖုံးကွယ်နေတယ်သူတို့တစ်ခုခုကိုတော့နော်အဲ့တော့ဘာပဲပြောဒီကိစ္စကလည်းနည်းနည်းစိတ်ဝင်စားဖို့ကောင်းတယ်အဲ့တော့သ
တကယ်တော့ဒီလေးလံဘွဲ့ကဒီနေ့တော့မအောင်မြူပြီးသွားပြီနောက်ဒါလေးလံသဘောတရားကနောက်ထပ်တစ်ချိန်ပြီးတစ်ချိန်တစ်ချိန်ပြီးလေးလံထပ်လုံနေရလိမ့်မယ်ဘယ်အထိထပ်လုံသွားလိမ့်မလဲတော့ကျွန်တော်မသိဘူးဘယ်လောက်ထိကြာအောင်လုပ်သွားမလဲကျွန်တော်မသိဘူးနောက်ဘာလဲတော်လိုက်ပြီတဲ့ဟိုဆောင်ဘူးဟိုအသက်ကြီးလည်းကြီးနေပြီနှစ်ယောက်သုံးယောက်လည်းအခု80ကျော်80တယောက်က82နှစ်လို့သိရတယ်တယောက်က89နှစ်လို့သိရတယ်ဆိုတော့ခင်ဗျားတို့ရောအသက်တန်းလည်းဘာမှမကျန်တော့ဘူးအဲ့တော့ဒီဟာကြီးကဒီတိုင်းဆက်သွားရင်ဘယ်ကောင်တွေကဘာမှမသိဘူးလို့မသိဘူးဒီတိုင်းဒီဒေါ်ဆက်သူကြီးကဦးအောင်ဆန်းကနှစ်ယောက်သုံးလုံးအသက်တွေကြီးလို့ကွယ်လွန်သွားခဲ့ရေခင်ဗျားတယောက်ကမှဒါဘာမှမသိချင်လို့များလက်နင်းပါတွေမောင်ပိုင်းစီးတာလေရှင်းရှင်းပြောမင်းပါတွေမောင်ပိုင်းစီးတာလို့ဒီလောက်ဖြစ်နေတာပေါ့နားရကောင်းလာပါပြီဒီအင်ကြီးစားလည်းတော့စဉ်းစားရကောင်းလာပြီအဲ့တော့အစိုးရတာဝန်ရှိသူတွေထိပ်ပိုင်းကိုယ်ကိုယ်တွေအစားအဖအဖွဲ့စည်းတွေစဉ်းစားကြဖို့တော့ကျွန်တော်တို့ကဲဒါကတော့ကြုံပြင်ပြီးလို့ဖြစ်ပါတယ်နော်အဲ့တော့ဒီဒေါ်ဆက်စုကြည်အင်ကိစ္စနဲ့ပတ်သက်ပြီးတော့လေခုချိန်နေလေလံဝဲရတော့မအောင်သေးဘောနော်ဝဲတူလည်းမရှိသေးဘူးလို့ကြားရတယ်ဘောနော်အဲ့တော့ပြီးသူကလည်းကျိန်းထားတာဝဲကြည့်ဝဲတဲ့လူကအဲ့ဒါဒါเนาะတက်ဆက်ဖောက်ပဲတနိုင်ငံလုံးကတော်လံမှာအဲ့ဒီရောက်တော်လံလေးပြီးသွားတဲ့ခါကျရင်အဲ့ပတ်စံရှုံနေမကောင်းဘူးမိသားစုအကုန်လုံးပါနော်ဘလို့ဖြစ်မလဲဆိုတာတော်လံရေးဖွဲ့တဲ့ကျိန်းွားထားပြီးသားဘောနော်โอเคဒီနေ့ပြီးတော့လည်းဒီလောက်ပါပဲနော်အစအဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာဒီမြန်မာပြည်ရဲ့စစ်ဘေးကြီးကနေအားလုံးပဲကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ